ဗုဒ္ဓကျမ်းစာအုပ်ထဲကပါတဲ့အကြောင်းတစ်ခုနော်ကျွန်တော်ပြောပါမယ်ဒါကိုကျွန်တော်နည်းနည်းဟို rush လုပ်ပြီးတော့ကျွန်တော်ပြောပါမယ်ကျွန်တော်တို့ရာဇဂိုလ်ပြည်မှာဗျရာဇဂိုလ်ပြည်မှာဘိမသာရမင်းလက်ထက်ဘိမသာရမင်းလက်ထက်မှာတချို့ဆိုရင်အခွင့်နာထောင်တဲ့လူတွေဆိုတော့နားထောင်မှုပါလိမ့်မယ်ဒီကိစ္စကျွန်တော်ကတော်တော်ရေးကြီးတယ်ထင်လို့ကျွန်တော်နေရာတော်တော်များများလူငယ်တွေရှိတဲ့နေရာတိုင်းမှာဒါကိုပြောပါတယ်အဲ့ဒါဘာလဲဆိုတော့အဲ့ဘိမသာရမင်းလက်ထက်မှာစံပါသမျိုးလေးရှိတယ်တည်တည်လေးမြို့စံပုတ်ကလေးပေါ့မြို့လေးတည်တည်လေးအဲ့စံပါမြို့မှာနေတာကဗြမဏပုံနာတွေနေတာဗျအဲ့ဗြမဏပုံနာတွေကိုအုပ်ချုပ်တဲ့ပုံနာကြီးနာမည်ကသောဏဒန္တပုံနာတနေ့ကျတော့ဗုဒ္ဓအမှုပြုတဲ့ရဟန်းတန်ဃာတွေအဲ့စံပါမြို့ကိုရောက်လာအဲ့ရောက်လာတာဘာလို့ရောက်လာတာလဲဆိုတော့ဒီနေ့ကျွန်တော်ပြောတဲ့ကောင်းစဉ်ဆုံးချက်အဲ့ခွန်မုန်းကောင်းကိုခေါ်ခြင်းလို့ပြောခြင်းရောက်လာတော့အဲ့မှာအဲ့ဒီလူမျိုးကဗြမဏကိုးဝယ်တာအကျိမ့်ပါလားကျွန်တော်ဗုဒ္ဓဘာသာနဲ့ဒီဗုဒ္ဓအမှုပြုတဲ့ယဟန်နေနဲ့လူမျိုးမတူဘာသာမတူဒါပေမဲ့အဲ့ကိုကြွလာကြွလာပြီးတော့မှသောဏဒန္တပုဏ္ဏာကြီးကိုတန်းခေါ်လိုက်တန်းခေါ်တဲ့ခါမှာပုဏ္ဏာကြီးကသူ့မျိုးသူမျိုးသားတွေပါအကုန်ခေါ်လာတယ်တွေ့လားနော်အင်မတန်မှဘုံတကိုကြီးတယ်လို့နာမည်ကျော်ကြားလူသိများပြီးတော့နော်အဲ့ခေတ်ကတကိုးအင်မတန်ကြီးနေတဲ့ဗုဒ္ဓလိုပုဂ္ဂိုလ်မျိုးငါမျိုးကိုကြွလာပြီးတော့ငါ့ကိုလန်းခေါ်တယ်ကွာပေါ့နော်ငါ့ကိုအသိမပြုတယ်ဆိုပြီးတော့သူ့မျိုးသူမျိုးသားတွေပါခေါ်လာခေါ်လာပြီးတော့ရှေ့လဲရောက်လဲရောက်ကောဗုဒ္ဓကိုလက်ဥချပြီးတော့ရိုသေပြေးတိုက်ချိန်မှာဗုဒ္ဓကပုံနာကြီးကိုရှေ့ဆောင်ပုံနာကြီးကိုလှမ်းမောတာမေးတာပုံနာကြီးရဲ့မင်းတို့ဗြဟ္မဏလူမျိုးတွေဘာဖြစ်လို့အမျိုးမြင့်မြတ်ရတာလဲဗြဟ္မဏဆိုအရင်အမျိုးမြင့်မြတ်ပြီအဲ့ချိန်မှာပုံနာအရန်ဝင်းလာသွားတယ်နော်သူနောက်ပြန်ဆိုင်ကျသူမျိုးသူမျိုးသားတွေ့လာနော်ငါတို့လူမျိုးဗုဒ္ဓကဲဆိုပုဂ္ဂိုလ်ကတော့မှအသိမပြုနေတယ်ကွာဆိုပြီးတော့ तू ကလက်ဥချပြီးတော့ဟာရှင်ဗျာဒီတော်လူမျိုးတွေအเจ้าမဲ့တက်တဲ့မျိုးမြင့်မြတ်တာမဟုတ်ဘူးတပည့်တော်ကစောင့်ထိုင်မဲ့ချက်၅ချက်ရှိတယ်ဗျာအဲ့ဒါစောင့်ထိုင်လို့တပည့်တော်ကမျိုးမြင့်မြတ်တာတော့ပြန်ချအတူဖြေတာပြည့်စုံသွားပြီအဲ့ချိန်မှာဗုဒ္ဓကဘုံနာကြီးကိုလှမ်းမေးတယ်ဘုံနာကြီးတဲ့မင်းတို့စောင့်ထိုင်နေဆိုတဲ့အချက်၅ချက်ကဘာတွေလဲကွာတဲ့ဘုံနာအရန်ပြောသွားတယ်သစရာပြောခြင်းလားနော်ဗုဒ္ဓကလမ်းဖွင့်မပေးလို့ तू ကတော့ပြန်ချတာအဲ့မှာခတ်တတ်လက်ကိုချီပြီးတော့ရှင်ဗျာတဲ့နံပါတ်၁ဆွေ90မျိုး90မျိုးမြင့်မြတ်နေရဟိုမျိုးမပေါင်းရအောင်နော်ဆွေ90မျိုး90မျိုးမပေါင်းရအောင်ခင်ဗျာနော်နံပါတ်1ဘေးရင်နေမန္တန်နေကိုအလွတ်ရမှာခင်ဗျာနံပါတ်3ရုပ်ရည်ချုံမတင်နေရမှာခင်ဗျာနံပါတ်4ကိုကျင့်သိလာနေပြည့်စုံရမှာခင်ဗျာနံပါတ်5မှားမှန်ခွဲနိုင်တဲ့ပညာရှိရမှာခင်ဗျာဆိုပြီးတော့သူပြစ်ငါးချက်လည်းပြီးရောလက်အောက်ပြန်ချပြီးသွားပြီသူခင်ဗျာအဲ့ချိန်မှာဗုဒ္ဓထံကမမျော်လင့်တဲ့မိဂုံတစ်ခုကြားလိုက်ရတယ်ဘုံနာကြီးတရရောက်ကမင်းကိုငါးချက်တော့မဆောင်နိုင်ဘူးကွာများတယ်တစ်ချက်လျှောက်မင်းပြချက်လျှောက်အဲ့မှာပုံနာခက်သွက်သွက်ပဲနော်လက်ကချက်ချင်းတန်းတွေဟာအရှင်ပြလွယ်တယ်ဗျာကျုပ်ရချုံမလှပါမယ်ဆိုချက်တပြီးတော့လျှော့မယ်ဗျာကျုပ်ဆိုးတယ်ယူချောတယ်ဆိုတာဘွားဘွားကုသိုလ်အကုသိုလ်နဲ့ဆိုင်တယ်တပြီးတော့ဟာတပြီးတော့လူမျိုးမှန်ရင်ရုပ်ချောရမယ်လို့ဘေးလူတွေထင်အောင်တက်တက်ထဲ့တာအဲ့ချက်ဖြုတ်ရတယ်ဗျာလက်ဥပြန်ချပုံနာကြီးနှစ်ချက်လျှော့ကွာငါချက်လျှော့ပါဆိုလဲပုံနာခတ်တဲ့ဘာအရှင်ပြလွဲတယ်ငါချက်လျှော့ပါဆိုလို့ရှိရင်ဘေးရင်နဲ့မန္တန်နဲ့လွတ်ရမယ်ဆိုချက်ပြီးတော့လျှော့မယ်ဘာဖြစ်လို့ဆိုသူမရနိုင်နေပြီသူရင်သူရင်သူရင်ကအလွတ်ကျက်ထားပြီအများကြီးအဲ့လူတွေသွားမေးလို့ရတယ်အဲ့ချက်လျှော့မယ်ဖေတော့ပြန်ချတယ်ပုံနာကြီးရဲ့တရရောက်ကမင်းကိုသုံးချက်လျှော့ဆိုမင်းပဲချက်လျှော့မယ်အဲ့မှာပုံနာနဲ့ရွာလဲသွားရတယ်သူမှသုံးချက်ပဲကြတယ်သုံးချက်တည်းကဘယ်ချက်လျှော့ရင်ကောင်းမလဲသူစဉ်းစားစဉ်းစားစဉ်းစားပြီးတော့မှသူကလက်အုပ်ကိုဖြည်းဖြည်းတင်ပြီးတော့မှရှင်ဖျားမလျှော့မဖြစ်လျှော့ရအောင်ဆိုရင်တော့ဆွေ90မျိုး90မျိုးတန့်နေရမယ်ဆိုတဲ့အချက်ကိုတပည့်တော်လျှော့ရပါတော့မယ်ဖျားဗုဒ္ဓစိတ်စိတ်ညီတော်မူတယ်။သူနဲ့ပါလာတဲ့မြို့သူမြို့သားတွေအကုန်လုံးအဲ့မှာရုံသုံးကားထားပြီးတော့ဆူညာဆူညာနဲ့ဖြစ်ကုန်။ဘဝမတူပါဘူးဘဝမတူပါဘူးထားအောင်အဲ့မှာအင်တန်ချောမောလှပါတဲ့အဲ့ဒီသောဏဒန္တပုံနာရဲ့တူအရင်ခေါက်ခေါက်ပုံနာလေးကတတ်မတက်ကြမတက်ရပြီတော့ဦးကြီးသဘောမတူဘူးပေါ့ဘာဖြစ်လဲဆိုရင်ဆွေ90မျိုး90မှာမျိုးမတန့်ရင်ဗြဟ္မဏမျိုးဆိုဗြဟ္မဏတန့်တော့မှာလေအဲ့ချက်မချော့ပါနဲ့လျှော့ခြင်းပုံနာကြီးခြံထားတာနှစ်ချက်ကကြိုက်တဲ့ချက်လျှော့အဲ့လိုလဲစပြီးအစိုးတင်သွင်းလိုက်ကောနုပ်မျိုးသားလေအကုန်လုံးလက်ခုပ်တီးပြီးတော့ထောက်ခံပါနဲ့ထောက်ခံပါနဲ့လောက်အဲ့တော့မှာပုံနာကြီးကဗုဒ္ဓနဲ့ယဟန်နေရှေ့မှာမ
ငါတော့အရှက်ကွဲပြီဆိုပြီးတော့သထမှန်တက်ရတာ။ဆက်ပြီးတော့မှသူကဘာပြောလဲဆိုတော့နေပါဦးနဲ့မင်းတို့ငါပြောတာနားထောင်ကြည့်။ငါချန်ထားတဲ့နှစ်ချက်ကကိုချင်းတရားကောင်းရမယ်။နှစ်မှားမှန်ခွဲနိုင်ပြီးတော့မှန်တာလုပ်ရတဲ့တတ္တိရှိရမယ်။အတူတူမှတ်ချင်သီလနဲ့ပညာ။ပညာဆိုအတန်းပညာမဟုတ်ဘူး။မှားမှန်ခွဲနိုင်သောပညာ။မှန်မှန်ခွဲနိုင်ပြီးတော့မှန်တာကိုသိုံနဲ့လည်းမရဘူးသိပြီးတော့မှန်တာကိုလှုပ်ရဲတဲ့တတ္တိရှိရမယ်အဲ့ဒီနှစ်ချက်ငါခြံထားတယ်ဘာလို့ခြံထားလဲတော့မေးရင်လည်းငါမှဖြေရှိတယ်အဲ့ဒါဟာငါတို့ဗြဟ္မဏလူမျိုးတွေအတွက်တင်မကဘူးတဲ့အဲ့ဒါဟာလောကကြီးမှာလူပြစ်လာလို့ရှိရင်ဒီနှစ်ချက်ကတို့အဆုံးတော့ငါထင်တယ်ဘာလို့တို့ကလဲဆိုရင်လောကမှာလူပြစ်လာတဲ့လူတကြောက်အဲ့ဒီလူရဲ့တန်ဖိုးကိုတိုင်းတာခြင်းရင်အဲ့လူခေပညာဘလောက်တက်လဲအဲ့ဒီလူစီဝါဥစ္စာဘလောက်ချမ်းသာလဲဆွေကုံမျိုးကုံဘလောက်ရှိလဲစားတယ်စားတယ်စားတယ်အချက်တွေနဲ့ဘယ်တော့မှတန်းလို့မရဘူးလေလူတော့ကတန်ဖို့တန်းကျင်နံပါတ်1စတန်းတာအဲ့ဒီလူကိုချင်းတရားဘလောက်ကောင်းလဲပြီးတော့မှအဲ့လူမှားမှန်ခွဲပြီးတော့မှန်တာတွေကိုဘလောက်လုပ်ရဲလဲဒီနှစ်ချက်နဲ့လူတန်ဖို့တိုင်းနိုင်တယ်ဒီအတွက်ငါမလျှော့နိုင်ဘူးကန်ထိုင်လိုက်အဲ့ခင်မလူမျိုးသားတွေကသူ့နောက်ဦးနောက်မကောင်းဘူးလေမကောင်းတော့သဘောမတူဘူးသဘောမတူဘူးပဲထပ်អော်အော်တော့မှာပုံနိုင်ကြီးကဗုဒ္ဓကိုရှောက်တာအရှင်ဘုရားတဲ့။နည်းနည်းတော့လဲတယ်เนาะသူစီလာတဲ့ဝင်တော့ဝင်ဖို့ဗုဒ္ဓစီကိုပုတ်ပေးလိုက်တာ။လဲမှာပေါ့เนาะလဲလဲလို့လဲခေါင်းဆောင်ဖြစ်နေတာပေါ့เนาะ။အရှင်ဘုရားတဲ့။တွေးတော့ပြောတယ်လူတန်မိုးဆိုမှားလားဘုရား။တကယ်လို့များတွေးတော့ပြောတယ်လူတန်မိုးမှားရင်အရှင်ဘုရားသဘောဘယ်လိုရလဲဘုရားပြောပါဦးဘုရား။ဗုဒ္ဓကိုသူအဖို့ဆွဲခေါ်တာ။ဗုဒ္ဓကအထာကိုခေါ်ခြင်းလား။အဲ့လိုဖြည်မယ်နောက်ဆုံးသူ့စီကိုဒီလိုလာမယ်ဆိုတော့တိတော့ဒီလိုမိကုန်းနဲ့မေးလာအဲ့တော့မှဗုဒ္ဓကဗုဏ္ဏကြီးရဲ့မင်းယူဆနဲ့ငါယူဆထတ်တူထမျှရှိတော်မူတယ်လောကမှာလူတွေဟာလူမျိုးမတူဘာသာမတူအယူဆမတူယက်တီမှုတွေမတူဘာမှမတူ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 အဲ့လူတွေအကုန်လုံးရဲ့စုံချက် common ground တစ်ခုရှိတယ်အဲ့ common ground ဟာမင်းပြောတဲ့ကိုကျင့်တရားနဲ့မှန်မှန်ခွင်နိုင်တဲ့ပညာပြီးတော့မှန်တာလုပ်ရတဲ့တတ်တည်းအဲ့ဒါဟာဆုံးချက်ပဲငါထပ်ဖြည့်ပြောမယ်အဲ့ဒါကိုမင်းကလူတန်ဖို့လို့ပြောတယ်တကယ်တမ်းကျတော့အဲ့ဒါဟာလူတန်ဖို့လောက်တယ်မကဘူးလေလောကရဲ့ကျက်သရင်နဲ့မင်္ဂလာကိုခေါ်လို့လည်းရတယ်လောကမှာကျက်သရင်မင်္ဂလာရှိတဲ့လူဖြစ်ချင်ရင်ကိုကျင့်တရားနဲ့မှန်တာကိုရဲရဲလုပ်အဲ့နှစ်ခုတည်းပြည့်စုံရုံနဲ့အဲ့ဒီလူဟာကျက်တင်မင်းကရှိပြီးသားဖြစ်သွားပြီ။မင်းကနောက်တစ်ခုပြောမယ်လေ။အဲ့ဒါဟာလူတယောက်ရဲ့လက်နှစ်ဖက်နဲ့တူတယ်။ဒီမင်းလက်တစ်ဖက်မှာမင်းပေကြံဆုံးထင်းနေရင်နောက်တစ်ဖက်ကပုတ်သက်စေကြောခွင့်မင်းမှာရှိလိမ့်မယ်။အဲ့လိုပဲကိုချင်းတရားနဲ့ပညာနဲ့ပြန်ထည့်